ကချင်ပြည်နယ်ဖားကံမြို့နယ်ရှိတော်ခမော်အနီးစပစ်ခူးရွာကဒေသခံ200နီးပါးကိုစစ်ကောင်စီတပ်ကဖမ်းဆီးထားပြီးစစ်ဆေးမေးမြန်းတာတွေပြုလုပ်နေတယ်လို့ဒေသခံတွေကပြောပါရယ် ရှတောင်ခါနဲ့စမ်းကြွယ်ကြရှိကုမ္ပဏီဝင်ထဲမှာလန်နော့ပြန်ကျူတုတ်ကစစ်ဆေးခံရပြီးရွာသားတွေထဲကတချို့ကိုကြက်9တန်းစီတောင်းပြီးပြန်လို့ပေးတာတွေရှိနေပေမဲ့တချို့ကတော့ဆက်လက်ဖမ်းဆီးစစ်ဆေးနေတယ်လို့ဆိုကြပါရယ်ဖေဖော်ဝါရီလ29ရက်နေ့ကစစ်ကောင်စီကင်းလက်အဖွဲ့မိုင်းဆွဲတိုက်ခိုက်ခံရပြီးတဲ့နောက်ရွာသားတွေကိုဖမ်းဆီးစစ်ဆေးမှုတွေလုပ်နေကြပါအဲ့ဒီနောက်နေ့ရက်ဆက်
မားတွေကြောက်တူးဖော်ရေးကုမ္ပဏီကလုပ်သားတွေနဲ့လက်လုံလက်စားတွေပါဝင်တယ်လို့ဆိုပါတယ်စကောက်စီတက်ကဖားကမြို့နယ်အတွင်းဒေသခံပြည်သူတွေကိုအကြောင်းမဲ့ဖမ်းဆီးတာပြစ်ခတ်တပ်ဖြတ်တာတွေအပြင်လူနေရက်ရွာတွေနဲ့ကြောက်စိန်လွတ်ကွက်တချို့နေရာတွေထဲလက်နေကြီးပြစ်ခတ်တာတွေကိုလုံဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်